မင်္ဂလာပါရှင်မဇ္ဈိမ TV ရဲ့ဩဂတ်လ23ရက်မွန်းလွဲ့နှစ်နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျမတော့ဖူးရီနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့လိုက်ကောမြို့ဆူလျာကူးကြီးရွာနီးတဝိုက်မှာစစ်ကောင်စီတပ်ထိုးစစ်ဆင်နေတဲ့သတင်း။ရွာငံမြို့နယ်နဲ့တာစီမြို့နယ်ကြားရှိ PDF စခန်သိမ်းပိုက်ခံရပြီးနေအိမ်တွေလည်းမီးရှို့ခံခဲ့ရတဲ့သတင်း။စစ်တပ်ကိုဝေဖန်လို့မကြာခဏဖမ်းဆီးထောင်ချခံခဲ့ရတဲ့ဘူကြီးဟောင်းဦးနှင့်မျိုးစဉ်အချင်းထောင်ကနေလွတ်မြောက်လာတဲ့သတင်းတွေအပါအဝင်တင်ကန်းကျွန်းမြို့နယ်လဝကရုံဝင်ရောက်ပြစ်ခတ်မှုအတွင်းဒဏ်ရာရတဲ့လဝကမြို့နယ်မှာထပ်မံတည်ဆုံပြီးဒီပြစ်ခတ်မှုဟာသူတို့လက်ချက်ဖြစ်တယ်လို့ SDA ကထုတ်ပြန်လိုက်တဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့လိုက်ကော်မြို့ဆူလျာကူးကျေးရွာအနီးတဝိုက်မှာစစ်ကောင်စီတပ်ထိုးစစ်ဆင်နေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကင်းနီပြည်နယ်လိုက်ကော်မြို့ဆူလျာကူးကျေးရွာနယ်အနီးတဝိုက်ကိုစစ်ကောင်စီကစစ်ကြောင်း၃ကြောင်းအင်အား200ဝန်းကျင်နဲ့စစ်ကြောင်းထိုးလာတဲ့အတွက်တိုက်ပွဲဖြစ်ပွားနေတာဖြစ်တယ်လို့ Royal PDF ကသတင်းထုတ်ပြန်ပါတယ်။ဩဂတ်စ်လ9ရက်ကစတင်ပြီးဩဂတ်စ်လ12ရက်အထိစစ်ကောင်စီတပ်တွေနဲ့တိုက်ပွဲဖြစ်ပွားနေတာပါ။စစ်မြေပြင်ရှိရဲဘော်တဦးရဲ့ပြောဆိုချက်အရကျန်းဖက်စစ်သား2ဦးသေဆုံးတာကိုမျက်မြင်အတည်ပြုနိုင်ပေမဲ့အခြားထိခိုက်သေဆုံးမှုအရေအတွက်ကိုတော့အတည်မပြုနိုင်သေးဘူးလို့ Royal PDF ကဆိုပါတယ်။ဒါပြင်တိုက်ပွဲအတွင်း Royal PDF ဘက်ကအသက်19နှစ်အရွယ်ရဲဘော်မောင်စီနီလိုကြာဆုံးခဲ့ရပြီးအခြားရဲဘော်2ဦးဟာလည်းထိခိုက်ဒဏ်ရာတွေရရှိခဲ့ပြီးတော့ဆေးကုသမှုခံယူနေရတယ်လို့သိရပါဗျ။ Royal PDF ရဲ့ထုတ်ပြန်ချက်မှာအရေးတော်ပုံအောင်တဲ့အထိစုံကန်းတိုက်တိုက်ပွဲဝင်သွားမှာဖြစ်ကြောင်းကိုမြင့်မြတ်စွာကြာဆုံးခဲ့ရတဲ့ရဲဘော်စီနီလိုကိုတိုင်တယ်ပြီးပြည်သူတွေကိုအသိပေးထားပါဗျ။စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာ Royal PDF, KA, KNDF အလဲပိုင်းတိုင်းအထူးစစ်စင်ရေးတရင်1131ဒီမော့ဆို PDF တရင်1139မိုးပြဲ PDF KRU နဲ့ KGZ စတဲ့မဟာမိတ်ပူးပေါင်းတပ်တွေနဲ့တိုက်ပွဲဖြစ်ပွားနေတာပါဆက်လက်ပြီးရွာငံမြို့နယ်နဲ့တာစီမြို့နယ်ကြားရှိ PDF စခန်သိမ်းပိုက်ခံရပြီးနေအိမ်တွေလည်းမီးရှို့ခံခဲ့ရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်နဲ့မန္တလေးတိုင်းတာစီမြို့နယ်အဆက်ကြောက်ပချုပ်ရွာအနီးရှိဒေသခံကာကွယ်ရေးတပ်စခန်တစ်ခုကိုစစ်ကောင်စီတပ်ကဩဂတ်စ်လ10ရက်နေ့ကတင်ပိုက်ခဲ့တယ်လို့သိရပါဗျ။အဲဒီကာကွယ်ရေးတပ်စခန်ကိုစစ်ကောင်စီနဲ့ပြူစောထီအဖွဲ့ကပူးပေါင်းစစ်ကြောင်းထိုးတင်ပိုက်ခဲ့ကြောင်းနဲ့ဒေသခံကာကွယ်ရေးတပ်ဘက်ကစခန်းကိုစွန့်ခွာခဲ့ရပေမဲ့အထူးကိမရှိရှောင်တိန်နိုင်ခဲ့တယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့ထံကနေသိရပါဗျ။အောက်ကနေတက်လာတာကတပ်ဖွဲ့အပေါ်ကနေဆင်းလာတာကတပ်ဖွဲ့နှစ်ဖွဲ့ပေါင်းပြီးကြားညက်ဝင်စီးတယ်။မန္တလေးတိုင်းကနေတက်လာတာကအောက်ရွာငံကနေဆင်းလာတာကအပေါ်ပါ။စခန်းကအလဲမှာဆိုတော့အဲ့လိုအပေါ်အောက်ကြားညက်ပြီးဝင်စီတာလို့ဒေသခံကာကွယ်ရေးတပ်ရဲဘော်တူကပြောပါတယ်။အဲ့စခန်းအတွင်းကလက်လုတ်တနက်အတူနှစ်လက်၊တူမီတနက်လေးလက်၊ 5.56G 8တောင်း၊ 0.22G 69တောင်း၊လက်လုတ်ကြည်ရင်တန်ပေါက်တစ်ခု၊ gas ဘူးနဲ့ပြုတ်လုထားတဲ့လက်လုတ်မိုင်း15လုံး၊ဝမ်ဝါအမျိုးအစား icon 3လုံးတို့သိမ်းဆီးခံခဲ့ရတယ်လို့သိရပါတယ်။ဒါပြင်ရွာငံမြို့နယ်နဲ့တာစီမြို့နယ်နဲ့နေနမိတ်ချင်းဆက်ဆက်နေတဲ့နေရာအနီးရှိတာစီမြို့နယ်ကြောက်ချုပ်ကြီးရွာနဲ့ညခိုင်းကြီးရွာတို့မှာရတားပြည်သူနေစုစုပေါင်း6လုံးဝင်းကျင်မိရှုပ်ဖြက်စီခံခဲ့ရတယ်လို့လည်းဒေသခံတွေထံကနေသိရပါဗျ။ဒီလိုမိရှုပ်ဖြက်စီရတဲ့အကြောင်းရင်းဟာပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကစတင်ပြီးကြောက်ပချုပ်လေကောင်းရွာဝင်းကျင်ကိုစစ်ကောင်စီတပ်ဖွဲ့ဝင်အင်အားအများအပြားနဲ့စစ်ကြောင်းထိုးလာခြင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့ထိတွေ့မှုဖြစ်ပွားပြီးဆွဲမိုင်းတွေနဲ့တိုက်ခိုက်ခံခဲ့ရတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီထိတွေ့တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးထပ်မံတေဆုံးခဲ့တယ်လို့လည်းသိရပါဗျ။ဒီလိုစစ်ကောင်စီတပ်ဖွဲ့တွေအထိနာပြီးတဲ့နောက်ဇူလိုင်လ29ရက်နေ့မှာကြောက်ချုပ်ရွာနယ်မြခိုင်းရွာရှိနေအိမ်3လုံး၊ဩဂတ်စ်လ10ရက်နေ့မှာ6လုံးစုစုပေါင်းအရသာပြည်သူနေအိမ်9လုံးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမီးရှို့ဖျက်ဆီးခဲ့တာဖြစ်တယ်လို့သိရပါတယ်။အဲ့လိုစစ်ကောင်စီတပ်ကရွာငံမြို့နယ်တွေရှိပြည်သူနေအိမ်တွေကိုဖျက်ဆီးတာ၊မတရားဖမ်းဆီးတာတွေကိုလှုပ်ဆောင်နေတာကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ရွာသူရွာသားတွေအနေနဲ့စားဝတ်နေရေးအခက်အခဲကြုံတွေ့နေရတယ်လို့လည်းသိရပါတယ်။ခုဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့စစ်တပ်ကိုဝေဖန်လို့မကြာခဏဖမ်းဆီးထောင်ချခံရတဲ့ဗိုလ်ကြီးဟောင်းဦးနှင့်မျိုးစဉ်အချင်းထောင်ကနေလွတ်မြောက်လာတဲ့တွင်မှာဗိုလ်ကြီးဟောင်းဦးနှင့်မျိုးစဉ်ဟာအချင်းထောင်အတွင်း3နှစ်ကျော်နေထိုင်ခဲ့ရပြီးနောက်လွတ်မြောက်လာပြီးဖြစ်တယ်လို့သူရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။3နှစ်3လနဲ့3ပတ်ပြီးတော့ကျွန်တော်ပြန်ရောက်ပါပြီ။ကျေးဇူးပြုပြီးကျွန်တော်ကိုနားလည်ပေးပါ။အားလုံးအတွက်ကျေးဇူးတင်ပါတယ်လို့အထူးပဲရတဲ့တွင်စကားကိုဒီနေ့မနက်ပိုင်းကအင်္ဂလိပ်လိုရေးသားထားတာပါ။စစ်အာဏာရှင်စနစ်ကိုမုန်းတီးတဲ့ဗိုလ်ကြီးနေမျိုးစင်ဟာစစ်တပ်ကထွက်ပြီးနောက်ပိုင်းစစ်တပ်ကိုဝေဖန်ဟောပြောရေးသားမှုတွေကြောင့်မကြာခဏဖမ်းဆီးထောင်ချခံခဲ့ရသလိုစစ်ကြောရေးမှလည်းညှဉ်းပန်းနှိပ်စက်ခံခဲ့ရပူပါတယ်။
အကြီးညိုပြက်စီမှုပုံမှန်55ကကြီတွေနဲ့စစ်တပ်ကတရားစွဲဆိုခဲ့တဲ့အတွက်2019ခုနှစ်အတွင်းကထောင်ချခံခဲ့ရပြီးအခုလွတ်မြောက်လာတာလည်းဖြစ်ပါတယ်။ဗိုလ်ကြီးဟောင်းဦးနှင်မျိုးစင်ဟာစစ်တပ်ကထွက်ပြီးနောက်ပိုင်းအနည်းဆုံး8ကြိမ်ထောင်ချခံခဲ့ရသူလည်းဖြစ်ပါတယ်။တင်ငန်းကျုံမြို့နယ်လဝကရုံဝင်ရောက်ပစ်ခတ်မှုအတွင်းဒဏ်ရာရတဲ့လဝကမြို့နယ်မှုဟာထပ်မံသေဆုံးသွားပြီးဒီပစ်ခတ်မှုဟာသူတို့လက်ချက်ဖြစ်တယ်လို့ SDA ကထုတ်ပြန်လိုက်တဲ့သတင်းကိုနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းတင်ငန်းကျုံမြို့နယ်ဥပဟန်လမ်းရှိစစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးရုံးလက်ဝကအတွင်ဝင်ရောက်ပစ်ခတ်မှုမှာမိမိတို့လက်ချက်ဖြစ်တယ်လို့ရန်ကုန်မြို့ပြမြောက်တော်လိုင်းတပ်ဖွဲ့ဖြစ်တဲ့အထူးတာဝန်လုပ်ငန်းအဖွဲ့ Special Task Agency of Burma SDA ကသတင်းထုတ်ပြန်လိုက်တာပါ။ဩဂတ်လ12ရက်နေ့မိုးလွဲ 2:35 မိနစ်ဝန်းကျင်ကတင်ငန်းကျုံမြို့နယ်ရှိစစ်ကောင်စီလူဝင်မှုကြီးကြပ်ရေးရုံးဝင်ရောက်ပစ်ခတ်ခံရမှုမှာဝင်ရောက်ခုခံတဲ့လက်ထောက်မြို့နယ်မှုဦးအောင်ကျော်မှုနေရာမှာပဲတည်ဆုံးခဲ့ပါတယ်။ဒါပြင်မျိုးပြပြောက်ကြားတက်ဖွဲ့ပြစ်ခတ်မှုကြောင့်မျက်နှာမှာကြီးနှစ်ချက်ထိမှန်ခဲ့တဲ့တင်ငန်းကျုံမြို့နယ်လဝကမြို့နယ်မှုဦးဝင်းနိုင်ထွေဟာလည်းဆေးရုံကိုတင်ပို့ပြီးဆေးကုသမှုခံယူခဲ့ရပြီးတဲ့နောက်အဲ့ဒီနေ့ည၈နာရီအချိန်မှာထပ်မံတည်ဆုံခဲ့တယ်လို့ SDA အဖွဲ့တာဝန်ရှိသူကဆိုပါတယ်။ကျွန်တော်တို့ထူးမပြောတော့ပါဘူး။ကျွန်တော်တို့ကာကွယ်ရေးတက်ဖွဲ့တွေကတိုက်ခိုက်မှုတွေလုပ်ရမှာပြစ်မှတ်တစ်ခုကိုတည်တံ့ထားရှိပါတယ်။အဲ့ဒီလိုဆိုတော့စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအနေနဲ့ဝင်းမပတ်သက်ဖို့နဲ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုမှာဝေးဝေးရှောင်နေဖို့တတိပေးချင်ပါတယ်လို့အထူးလုပ်ငန်းတာဝန်အဖွဲ့တာဝန်ရှိသူကမစ္စည်းမကိုပြောပါရယ်တိုက်ခိုက်မှုမှာမြို့ပြမြောက်တော်လိုင်းတပ်ဖွဲ့ဝင်တွေအထီးကိမ်းမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လည်းသိရပါတယ်အဲ့ဒီဖြစ်စဉ်ဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ဟာ BOC မတ်တိုင်အနီးမှာစစ်ဆေးမှုတွေလုပ်ခဲ့ပြီးတင်ကန်းကျုံမြို့နယ်တစ်ခုလုံးပိတ်ဆို့မှုတွေပြုလုပ်ပြီးမော်တော်ယာဉ်စပိန်နဲ့လူအလုံးကိုစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်မဇိမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။